ယူတဝတ္ထုအခန်းကြီး1အငယ်1မှ5တရားသူကြီးအုပ်ဆိုးသောကာလတရားယောခာဣဒရေလပြည်၌အစာအာဟာရခေါင်းပါ၍ယူဒာပြည်ဘဲလင်မြို့သားတစ်ယောက်သည်မယားနှင့်သားနှစ်ယောက်ပါလျက်မောဘပြည်၌တဲခိုခြင်းဟာတွား၏ထိုသူ၏အမိကားအေလိမလက်မယားအမိကားနောမိသားနှစ်ယောက်အမိကားမဟာလုံနှင့်ခိလျုံသည်သူတို့သည်ယူဒာပြည်ဘဲလင်မြို့ဧဖရအယက်သားဖြစ်လျက်မောဘပြည်သို့တွား၍နေကြ၏နောမိ၏ခင်မွန်းအေလိမလက်သည်တည်၍မယားနှင့်သားနှစ်ယောက်တို့သည်ကြံရစ်ကြ၏သားတို့သည်မောဘပြည်သူအောရဖတ်နှင့်ယူဒအမည်ရှိသောမိမနှစ်ယောက်တို့နှင့်စုံဖက်ခြင်းကိုပြု၍ထိုပြည်မှ၁၀နှစ်ခန့်မြတ်နေပြီးမှထိုသားနှစ်ယောက်မဟာလုံနှင့်ခိလျုံတို့သည်တည်၍နောမိသည်သားမရှိခင်မွန်းလည်းမရှိကြံရစ်လေ၏အငယ်၆မှဆယ်လီတပန်ထာဝရဖျားသည်မိမိလူတို့ကိုအကြည့်အရှုကြွ၍မုံကိုပေးတနာတော်မူကြောင်းကိုထိုမိမသည်မောဘပြည်၌ကြားသောအခါမောဘပြည်မှပြန်သွားမည်ဟုချွေးမနှစ်ယောက်နှင့်အတူထ၍တဲခိုရာရက်ကထွက်ပြီးလင်ယူဒပြည်သို့ရောက်လိုသောငှာတော်ကြ၏တို့ရာတွင်ချွေးမနှစ်ယောက်တို့အားတင်တို့သည်ကိုအမိအိမ်သို့ပြန်သွားကြလောတီလွန်သောသူ၌၎င်းငါ၌၎င်းကျေးဇူးပြုသည်နှင့်ညီဒါဝရဖျားသည်တင်တို့၌ကျေးဇူးပြုတော်မူပါစေသောတင်တို့နှစ်ယောက်သည်နောက်ရသောလင်းအိမ်၌ချမ်းသာစွာနေရမည်အကြောင်းဒါဝရဖျားကဲမတနာတော်မူပါစေသောဟုဆိုလျက်သူတို့ကိုနမ်းလေ၏သူတို့သည်လည်းအတန်ကိုလွှင့်၍ငိုချွေးလျက်အကယ်စင်စစ်အကျွန်ုပ်တို့သည်ကိုရိုနှင့်အတူကိုယ်တော်၏အမျိုးထံသို့လိုက်သွားပါမည်ဟုဆိုကြ၏။လောမီကလည်းငါသမီးတို့ပြန်သွားကြလော့။ငါနှင့်အတူအဘယ်ကြောင့်လိုက်ရမည်နည်း။တင်တို့လင်းရှာဖို့ငါ၏ဝမ်း၌သားရှိသည်တလော့။ငါသမီးတို့ပြန်သွားကြလော့။ငါသည်အသက်ရွယ်လွန်၍လင်းနှင့်မနေသင့်။သို့မဟုတ်မျောလင့်เสียရှိသေးသည်ဟုငါဆိုလင်၎င်း။ယနေ့ညမှလင်းနေလင်၎င်း။သားတို့ကိုလည်းဖွားမြင်လင်၎င်း။ထိုသားတို့သည်ကြီးပွားသည့်တိုင်အောင်ငံ့နေမည်လောလေမနေဘဲသူတို့ကိုမျောလင့်လိုက်မည်လောငါသမီးတို့ထိုတို့မဖြစ်ရာဒါဝရဖျားလက်တော်သည်ငါ၌ကန့်လန့်ရှိသည်ကိုသင်တို့တွေ့ငါအလွန်ကျင်နာသောစိတ်ရှိသည်ဟုဆိုလေတော့သူတို့သည်တပန်အတန်ကိုလွှင့်၍ငိုချွေးကြ၏ထိုအခါအိုရဖာသည်ရောက်ခမကိုနမ်း၍မိမိအမျိုးသားတို့ထံသို့ပြန်သွား၏ယူဒာမူကားရောက်ခမ၌ပြည်ဝဲစည်းကပ်လျက်နေသေး၏အငယ်၅မှ22နောမီကလည်းတင့်အမသည်အမျိုးသားရင်းဖျားရင်းတို့ထံသို့ပြန်သွားပြီအမနောက်သို့လိုက်သွားပါဟုဆိုသောယူဒာကကျမသည်ကိုရော့ကိုမစွန့်ပြရစေနှင့်နောက်တော်သို့မလိုက်ဖဲပြန်သွားစေခြင်းကမပြုပါနှင့်ကိုယ်တော်တွားလီရာရာတို့ကျမလိုက်ပါမည်ကိုတော်အိတ်လီရာရာ၌ကျမအိတ်ပါမည်ကိုတော်အမျိုးသည်ကျမအမျိုးကိုတော်ဖျားသည်ကျမဖျားဖြစ်ပါစေကိုတော်တရားအရ၌ကျမတည်၍တင်းကြိုခံပါမည်တည်ခြင်းမှတပါအခြားသောအမှုကြောင့်ကိုတော်နှင့်ကျမကွာလင်သာရဖျားသည်ကျမ၌ထိုမြတ်မကပြုတော်မူပါစေသောဟုပြန်ဆို၏ယူတသည်လိုက်ချင်းကခိုင်ခန့်သောစိတ်ရှိသည်ကိုနောမိသည်တိမြင်သောတိတ်ဆိတ်စွာနေလေ၏ထိုသူနှစ်ယောက်တို့သည်ခရီးသွား၍ဘဲလင်မြို့သို့ရောက်သောအခါတစ်မျိုးလုံးအုပ်အုပ်ကြက်ကြက်ဖြစ်၍ဤသူကနောမိဟုတ်တလို့ဟုမိကြ၏သူကလည်းနောမိဟု၍မခေါ်ပါနှင့်မာရဟု၍ခေါ်ပါနန္ဒတကုရှင်သည်ငါအားအလွန်ခားသောအရာကိုပြတော်မူပြီငါဒီကျွယ်ဝပြည့်စုံလက်ထွက်သွား၏ယခုမူကားဆင်းရဲလျက်တကူဒီရှိမှဒါဝရဖျားဒီငါကိုပို့ပြန်တော်မူပြီဒါဝရဖျားဒီငါကိုနှိမ်ချ၍အနန္တတကူရှင်ဒီငါကိုဆင်းရဲစေတော်မူသည်ဖြစ်၍နောမိအမိဖြင့်အဘယ်ကြောင့်ငါကိုခေါ်ကြသနည်းဟုပြန်ပြော၏ထို့သောမောဘပြည်မှလိုက်လာသော
မောဘပြည်သူချွေးမယူတနှင့်အတူနောမိသည်ပြန်လာ၍မူယောစပါကိုရိษကာလ၌ဘဲလီမျိုးသို့ရောက်ကြ၏အကန်ကြီးနှင့်အငယ်တက်မှ၆နောမိဤလေအေလီမလက်ဤအဆွေအမျိုးတွင်အလွန်ရတတ်သောပောက်ဖို့တယောက်ရှိ၏သူဤအမိကားဘောဆသည်မောဘပြည်သူယူတာကကျွန်မသည်လေပြင်းသို့တွား၍စိတ်နှင့်တွေ့သောသူနောက်မှစပားချံကိုကောက်ပြရစေဟုနောမိ၌အခွင့်ပန်လျင်နောမိကတွားတော့ငါသမီးဟုဆို၏ယူတာသည်တွား၍စပားရိတ်သောသူတို့နောက်မှစပားချံကိုကောက်တည်လျင်အေလိမလဲ၏အဆွေအမျိုးဘောဆပိုင်သောလေ၌အမှတ်တမဲ့နေရာကြ၏ထိုအခါဘောဇာသည်ဘဲလီမျိုးကလာ၍ဒါဝရဖျားသည်တင်တို့နှင့်အတူရှိတော်မူပါစေသောဟုရိတ်တော်သူတို့အားဆိုလျှင်သူတို့ကကိုရော့ကိုဒါဝရဖျားကောင်းချီးပေးတော်မူပါစေသောဟုပြန်ပြောကြ၏ဘောဇာကလည်းထိုမိမငယ်သည်အဘဲသူနှင့်ဆိုင်သည်ဟုလေကောင်းအားမေးတော်လေကောင်းကမောဘပြည်မှနောမိနှင့်အတူလိုက်လာသောမောဘအမျိုးသမီးဖြစ်ပါ၏အငယ်ကုနေမဆက်တော့သူကလည်းကျမသည်စပားရိတ်တော်သူတို့နောက်၌ကောက်လိုင်းစုထဲမှကြံသောစပားကိုကောက်သိမ်းပြရစေဟုအခွင့်တောင်းလျက်ဝင်သည်ဖြင့်နာနေမဆာ၍ယခုခဏတဲ၌နေသောအချိန်တိုင်းအောင်လုံနေပါပြီဟုပြောဆိုလျင်ဘောဇသည်ယူတာကိုခေါ်၍နားထောင်ပါငါသမီးအခြားသောလေတို့တွား၍စပားကြံကိုမကောက်နှင့်ဤရက်ကမထွက်ပဲငါကျွန်မတို့၌မိဝဲလျက်နေတော့သူတို့ရိတ်တော်လေခွက်ကိုကြိမှတ်၍သူတို့နောက်၌လိုက်လောလူလင်တို့သည်တင့်ကိုမနှောက်ရှက်ရမည်အကြောင်းငါမှားထားပြီရေငတ်သောအခါအိုးထားရာသို့တွား၍လူလင်ခတ်သောရေကိုတောက်တော့ဟုဆိုလေတော့ယူဒာသည်မြေပေါ်မှဥချပြတ်ဝတ်လျက်ကျွန်မသည်တပားအမျိုးသားဖြစ်၍ကိုရိုသည်ကျွန်မကိုတိမှတ်မည်အကြောင်းအဘယ်သို့စိတ်တော်နှင့်တွေ့ရပါသည်ဟုလျှောက်လေ၏ဘောဇာကလည်းတင်းဤလင်တေသောနောက်တင်းဒီယောက်ခမအားပြုစုသမျှကို၎င်းတင်းဒီမိဘနှင့်မွေးဖွားရာဌာနကိုဆွ၍အထက်ကမတိဘူးသောပြည်သို့လာကြောင်းကို၎င်းငါအားတေချာစွာပြောချပြီတင်းအမှု၏အချိုးကိုအဝရဖျားပြီးတော်မူပါစေသောတင်းဒီအတောင်တော်အောက်၌ခိုလုံခြင်းကချင်းကပ်သောဤကြေလာအမျိုး၏ဖျားသခင်ထာဝရဖျားသည်စုံလင်သောစုကိုခြားတော်မူပါစေတော်ဟုဆိုသောယူဒကသခင်ကျွန်မသည်ရှေ့တော်၌မျက်နှာရပါစေကျွန်မသည်ကိုရောကျွန်မတို့နှင့်မတူတော်လဲကိုရောသည်လောကဝတ်စကားကိုပြော၍ကျွန်မကိုနှစ်သိမ့်စေပါပြီဟုလျှောက်လေ၏အငယ်၁၄မှ၁၈ဘောဇာကလည်းစားတော့သောအချိန်ရှိပြီလာ၍မုံကိုစားတော့ပုံရည်၌စားစရာကိုနှစ်လောက်ဟုခေါ်ဆိုသည့်အတိုင်းယူတာသည်စပားရိတ်တော်သူတို့နှင့်အတူထိုင်လျင်ဘောဇာသည်ပောက်ပောက်ကိုလှမ်း၍ပြီးသည်ဖြင့်သူသည်ဝတ်စွာစားပြီးမှခြံထားသည်စပားကြံကိုကောက်ချင်းကထထွားသောအခါဘောဇာသည်လူလင်တို့အားထိုမိမသည်ကောက်လိုင်းစုထဲမှကျန်သောစပားကိုကောက်သိမ်းပါစေအရှက်မခွဲကြနှင့်ရိပ်ပြီးသောစပန်းအချို့ကိုလည်းသူ့အဖို့ချထားလောကောက်ယူပါစေအပြစ်မတင်ကြနှင့်ဟုမှားထား၏ယူဒသည်ထိုလေ၌ညာဦးတိုင်အောင်စပန်းကြံကိုကောက်၍ရသောစပန်းကိုနေပြီလင်မူယောဆန်တေဖခန့်ပြန့်ရှိ၏ထိုဆန်ကိုယူ၍မြို့တဲသို့ဝင်သည်ဖြင့်ကောက်၍ရသောဆန်ကိုလည်းရောက်ခမအားပြ၏ဝါဆိုဆာပြီမှခြံထားသောအရာကိုလည်းထုတ်၍ပေးသည်၏။အငယ်၁၉မှ၂၃ယောက်ခမကလည်းယနေ့အပေမှစပန်းချံကိုကောက်သည်။အပေမှလုတ်သည်။တင်တိမတော်သူသည်မင်္ဂလာရှိပါစေသောဟုမွဲ့ဆိုလျင်ယူဒကယနေ့ကျမလုတ်တော်သူ၏အမိကားဘောဇဖြစ်ပါသည်ဟုယောက်ခမအားကြားပြောတော့ယောက်ခမကအသက်ရှင်တော်သူသေးသောသူတို့၌ယေရှုမပြတ်ပြုတော်မူသေးသောထာဝရဘုရားသည်
သူကိုကောင်းချီးပေးတော်မူပါစေသောဟု၍၎င်းထိုသူသည်ငါတို့နှင့်ပေါက်ဖော်တော်သောသူနီးစပ်သောအမျိုးသားချင်းအဝင်ဖြစ်သည်ဟု၍၎င်းချွေးမအားပြောဆို၏ထိုသူကငါစပားရည်ချင်းအမှုမပြီးမီတိုင်အောင်ငါလူတို့၌မိဝဲလျက်နေတော်ဟုဆိုကြောင်းကိုလည်းမောဘအမျိုးသမီးယူဒသည်ကြားပြောတော်နောမီကငါသမီးတင်သည်သူ၏ကြောင့်မတို့နှင့်ပေါင်းဖော်ကောင်း၏အခြားသောလေ၌သူတို့သည်တင့်ကိုမတွေ့စေကောင်းဟုချွေးမယူဒအားပြောသည့်တိုင်သူသည်မူယောစပါဂျုံစပါရည်ချင်းအမှုပြီးသည့်တိုင်အောင်ဘောဇာ၏ကြောင့်မတို့၌မိဝဲလျက်စပန်းချံကိုကောက်၍ယောက်ခမထံမှနေလေ၏ကညီတုအငယ်တမ6တပန်းယောက်ခမနောမီကငါသမီးတင့်ကိုချမ်းသာစေခြင်းဟာညီဝွရအရက်ကိုတင့်ဖို့ငါမရှာရသလိုတင်ပေါင်းဖော်သောကျွန်မတို့၏တခင်ဘောဇသည်ငါတို့ပေါက်ဖော်ဖြစ်သည်မဟုတ်လောယနေ့ညမှကောက်နှင့်တလင်း၌မူယောစပားကိုလှည့်လျက်နေ၏တင်သည်ရေချိုးခြင်းစီလင်းခြင်းအဝတ်စားဆင်ခြင်းကိုပြုပြီးလင်ကောက်နယ်တလင်းတို့တော်တော်သူသည်စားတောက်ခြင်းအမှုကိုမပြီးမီကိုကိုမပြနှင့်သူအိတ်သောအခါအိယာအရက်ကိုမှတ်ပြီးမှဝင်၍သူခြေ၌ဖုံးသောအဝတ်ကိုဖွင့်ပြီးလင်အိတ်တော်တင်းသည်အပေတို့ပြုအပ်မီကိုသူပြောလိမ့်မည်ဟုဆိုသောယူဒကမိခင်မှားထားသမျှတို့ကိုပြုပါမည်ဟုဝန်ခံလေကောင်းနေတလင်းတို့တွား၍ရောက်ခမမှားထားသည်အတိုင်းပြုလေ၏အငယ်ခုနှစ်မှတဆယ်ဘောဇာသည်စားတော့၍ရှင်လန်းလျက်စပန်းဘုံနားသို့တွား၍အိတ်တော်ခံယူဒသည်တိတ်ဆိတ်စွာချင်းကပ်၍သူခြေ၌ဖုံးသောအဝတ်ကိုဖွင့်ပြီးလင်အိတ်လေ၏တန်းကောင်ခြေ၌ယောက်ျားသည်လန့်၍လှဲ့သည်ဖြင့်မိမသည်ခြေ၌ရှိသည်ကိုသိလျက်တင်ဒီအဘဲသူနိဟုမေးလင်ကျွန်မသည်ကိုရောဤကျွန်မယူတာဖြစ်ပါ၏ကိုရောဒီရွေးပိုင်သောအမျိုးသားချင်းဖြစ်သောကြောင့်ကိုရောဤကျွန်မကိုအဝတ်တော်စွန့်နှင့်ဖုံးအုပ်ပါတော်ဟုဆိုသောသူကငတ်သမီးဒါရုဖျားကောင်းချီးပေးတော်မူပါစေသောတင်ဒီငွေရတတ်သောလူပြိုဆင်းရဲသောလူပြိုတစုံတစ်ယောက်ကိုမမီဝဲပဲနေ၍အရင်ပြုသောဂျေစုထက်နောက်ပြုသောဂျေစုတာ၍ကြီး၏ငါစက်တင်မှာ73မစိုးရိမ်နဲ့ငါသမီးတောင်းသမျှကိုငါပြုမိတင်းဒီတီလာနဲ့ပြည့်စုံသောမိမဖြစ်ချောင်းကိုငါလူမျိုးနေသောတမျိုးလုံးတီငါသည်ရွေးပိုင်သောအမျိုးသားချင်းမှန်ပြီတို့တော်လဲငါထက်သာ၍ရွေးပိုင်သောအမျိုးသားချင်းတယောက်ရှိသေး၏ယနေ့ညမှနေဦးတော်ထိုသူသည်ရွေးပိုင်သောအမျိုးသားချင်းဝတ်ကိုပြုလိုလျင်ပြုပါလေစေကောင်း၏မပြုတ်လင်းသာဝရပြန်အသက်ရှင်တော်မူသည့်အတိုင်းငါပြုတ်မီနာနဲ့တိုင်အောင်အေဥတော်ဟုဆို၏အငယ်၁၄မှ၁၈ယူဒသည်နာနဲ့တိုင်အောင်သူ့ခြေရင်းသားမှအိပ်ပြီးမှတယောက်ကိုတယောက်တိနိုင်သောအခြေမရောက်မီထလေ၏ယောက်ျားကလည်းမိမသည်ဤကောက်နှင့်တလင်းတို့လာသည်ကိုအဘယ်သူမျှမသိစေနှင့်ဟုဆို၏တပန်းတင်၌ပါသောတင်းတိမ်ကိုယူခဲ့၍ပြန်ခင်းတော်ဟုဆိုသည့်တိုင်ယူတပြန်လေမူယောစပန်းချုပ်အောင်းမဲကိုချင်ပြီးသူ့အပေါ်မှာတင်းသည်ဖြင့်သူသည်မြို့တဲသို့တော်လေ၏ရောက်ခမထံသို့ရောက်သောအခါရောက်ခမကအဘဲသို့ဤဟုမေးလျင်မိမိ၌ထိုသူပြုသမျှကို၎င်းသူကတင်းသည်ရောက်ခမထံသို့လက်ချီးမသွမ်းဤဟုဆိုလျက်မူယောစပန်းချုပ်အောင်းမဲပေးချောင်းကို၎င်းကြားပြောလေ၏ယောက်ခမကလည်းငါသမီးဤအမှုသည်အဘယ်သို့ပြီးလိမ့်မည်ကိုမသိမီတိုင်အောင်ထိုင်နေတော့ယောက်ျားသည်ယနေ့ဤအမှုကိုမပြီးစီးမီငြိမ်ဝတ်စွာမနေဟုပြောဆို၏။ကန်ကြီးလေးအငယ်၁မှ၆ထိုအခါဘောဇာသည်မြို့တကားဝတ်သို့တွား၍ထိုင်သည်ဖြင့်မနီကပြောသောအမျိုးသားချင်းလျှောက်သွားသည်ကိုမြင်လျှင်အိုမီသူလှဲ့၍ထိုင်မှတော့ဟုခေါ်သည့်တိုင်သူသည်လှဲ့၍ထိုင်လေ၏တပန်းမျိုးသားအသက်ကြီးသူတကြိတ်တို့ကိုခေါ်၍ဒီမှာထိုင်မှတော့ဟုဆိုသည့်အတိုင်းသူတို့သည်လည်းထိုင်ကြ၏
အမျိုးသားချင်းကိုလည်းမောဘပြည်မှပြန်လာသောနောမိသည်ငါတို့အကူအီလီမလက်ပိုင်သောမြေအကွက်ကိုရောက်မည်ဖြစ်၍တင့်ကိုငါတိုင်ကြားလျက်ပြည်သားများငါတို့အမျိုး၌အသက်ကြီးသူများရှိမှဝယ်ပါတော့ဟုပြောမိအကြံရှိပါ၏တင်သည်ရွေးလိုလျင်ရွေးပါတော့မရွေးလိုလျင်ကျွန်ုပ်အားကြားပြောပါတော့တင်မှတပါရွေးပိုင်သောသူမရှိတင့်နောက်မှကျွန်ုပ်နေရာကျသည်ဟုဆိုတော့အမျိုးသားချင်းကကျွန်ုပ်ရွေးမည်ဟုပြန်ပြော၏ဘောဇက်ကလည်းထိုလေခွက်ကိုနောမိလက်မှဝယ်သောဤရက်တွင်တည်သောသူ၏အမွေဥစ္စာအားဖြင့်သူ၏နာမည်ကိုထောက်မှခြင်းကသူ၏မယားမောဘအမျိုးသမီးယူတာကိုလည်းဝယ်ရသေးသည်ဟုဆိုတော့အမျိုးသားချင်းကအကျွန်ုပ်သည်ကိုအဖို့မရွေးနိုင်ပါရွေးလျင်ကိုအမွေဥစ္စာကိုဖျက်မည်ဆိုရင်เสียရှိ၏ကျွန်ုပ်မရွေးနိုင်သောကြောင့်ကျွန်ုပ်ရွေးပိုင်သောအရာကိုကို့အဖို့ရွေးပါတော့ဟုပြန်ပြော၏။အငယ်ခုနှစ်မှ30ဤတွေလာရှေးထုံးစံဟုမူကားရွေးခြင်းအမှုဥစ္စာလဲခြင်းအမှုကိုမြဲမြံစေခြင်းမှာတယောက်သောသူသည်မိမိခြေနှင်းကိုချွတ်၍တယောက်သောသူအားအလေရှိ၏။ထိုတို့ပြုသောအားဖြင့်ဤတွေလာအမျိုးသားတို့တွင်တက်တည်တည်ရ၏။တို့ဖြစ်၍အမျိုးသားချင်းကကို့အဖို့ဝယ်ပါတော့ဟုဘောဇာအားဆို၍မိမိခြေနှင်းကိုချွတ်၏ဘောဇာကလည်းအီလီမလက်ဥစ္စာခိလျုံဥစ္စာမဟာလုံဥစ္စာဟုသမျှကိုနောမိလက်မှငါဝယ်၍တေသောသူ၏နာမည်ကိုသူ၏ညီကိုစုထဲက၎င်းသူနေရာမြို့တကားထဲက၎င်းမပြတ်စေခြင်းငှာသူ၏အမွေအားဖြင့်သူ၏နာမည်ကိုထောက်မှမည်အကြောင်းမဟာလုံ၏မယားမောဘအမျိုးသမီးယူတကိုငါဤမယားဖြစ်စေခြင်းငှာငါဝယ်သည်ကိုတင်တို့သည်ယနေ့တက်တည်ဖြစ်ကြပါ၏ဟုအသက်ကြီးသူများလူများအပေါင်းတို့အားပြောဆို၏အငယ်7မှ7တကားဝ၌ရှိသောအသက်ကြီးသူများလူများအပေါင်းတို့ကလည်းငါတို့သည်တက်တည်ဖြစ်ကြ၏တင့်အိမ်တို့ရောက်သောဤမိမှသည်ဤကြေလာအမျိုးကိုတည်ထောင်သောမိမှနှစ်ယောက်ရာခေလနှင့်လေအာကဲ့သို့ဖြစ်မည်အကြောင်းသာဝရဖျားပြုတော်မူပါစေသောတင်းဒီလဲအေဖရအရ၌အစွမ်းတတိနှင့်ပြည့်စုံ၍ဘဲလီမျိုး၌အတရေကျော်သောခြင်းရှိပါစေသောအသက်ပြိုသောဤမိမှတွင်သာဝရဖျားပြုတော်မူလက်တန်သောမျိုးစီအားဖြင့်တင်းဤအမျိုးနွယ်သည်ယူရမယားတာမာဖွမ်းမြင်သောပါရစ်အမျိုးနွယ်ကဲ့သို့ဖြစ်ပါစေသောဟုပြောဆိုကြ၏အငယ်73မှ79ဘောဇာသည်ယူတာကိုတင်း၍စုံဖက်လျက်ဆက်ဆံသောအခါဒါဝရဖျားဤကျေးဇူးတော်ကြောင့်ယူတာသည်ပရိသတ်ရေယူ၍တားယောက်ျားကိုဖွားမြင်လေ၏မိဘတို့သည်လည်းနောမိအားတင့်ကိုပြုစုသောအမျိုးသားချင်းကိုယနေ့ဖြတ်တော်မူသောဒါဝရဖျားသည်မင်္ဂလာရှိတော်မူပါစေသောယခုရသောအမျိုးသားချင်းသည်လည်းဤဒေလာအမျိုး၌အထရေကျော်ဆိုးပါစေသောသူသည်တင်းအသက်ကိုပြုပြင်သောသူတင်းအသက်ကြီးသောအခါတင့်ကိုကောင်းမွန်စွာပြုစုသောသူဖြစ်ပါစေသောတင့်ကိုချီ၍တားခွန်ယောက်ထက်တင့်အဖို့တား၍ကောင်းသောတင်းဤချွေးမှသည်တားယောက်ျားကိုဖွားမြင်ပြီဟုပြောဆိုကြ၏နောမိသည်ထိုသူငယ်ကိုယူ၍ပိုက်ချီလျက်ထိန်လေ၏အိမ်ဤချင်းမိမတို့ကလည်းနောမိသည်တားယောက်ျားကိုရပြီဟုဆိုလျက်ထိုသူငယ်ကိုဩပက်အမည်ဖြင့်မှဲ့ကြ၏ဩပက်သားကယေရှေယေရှေသားကဒါဝိဒ်အငယ်78မှ22ဖာရက်ဤတားစဉ်မြေဆက်ဟုမူကားဖာရက်သားဟေစယုန်ဟေစယုန်သားအာယံအာယံသားအမိဒဒအမိဒဒတာနာရှုံနာရှုံသားဆာလမုန်ဆာလမုန်သားဘောဆာဘောဆာသားအိုပေသားယေရှေယေရှေသားဒါဝိဒ်ယူတာဝတ္ထုပြီး၏